Hello, alo mingla ba. Ko san mon di de ka. Ah, pya nyu di le jin ja me paw no. Pya nyu di le jin ja me so wa di de ka tchi ni di me. San nya ne tchi ni di me paw no. U ma da C G. Da F G. Da E minor. Da G.အာကုသမောရဟုတာပေါ့ကျွန်တော်တို့က CB ဟောတာ FM တော့ပြင်ဒါပြင်ဟောတာ A minor မှာဟောတာ G minor ဆိုတာကျွန်တော်တို့ကဘယ်လိုသိမှာလဲပေါ့နော်အဲအဲ့လိုမျိုးများဖြစ်ခဲ့ရင်ဒါကုသမောဒီမှာဆန်နေရတော့ကိုဘယ်လိုလုပ်တယ်လဲပေါ့နော်ဒီမှာကင်မရာနဲ့တဲတဲကွဲကွဲမမြင်ရရင်လည်းမြင်ရတယ်သဘောထားလိုက်နော်အခုဒီတီးပြနေတော့ဆန်နေရလေးဟာကုသမောအောင်ပန်းကိုပို့မှာနော်အဲ့တော့ဒီမှာ CD E F G A B C ဆိုတော့တကယ်ချင်းတော့ကြီးဖို့မှာဥစွာအရင်ရေးလိုက်ပါเนาะအဲ့တော့ C D E F G A B C ဆိုတာကတကယ်တမ်းတော့ Do Re Mi Fa So La Ti Do အဲ့တော့ C ရနေပြောင်းပြန်ပြလို့မယ် Do Ti Da So Fa Mi Re Do Do Re Mi Fa So La Ti Doပြန်ပြောင်းပြန်ပြန်နေမယ်ဒေါ်ဒီနာဆိုဖာမီလေဒိုโอเคเนาะဒါအလွယ်ကူဆုံးလေးပေါ့เนาะအဲ့တော့ဘယ်သူပဲဖြစ်ပြောစံညာတီးတင်မယ်ဆိုရင်ဒေါ်ဒီမီဖာဆိုလာတီဒိုကိုအရင်တီးမယ်ပေါ့เนาะအခုကိုဇံမွန်တီးနေတဲ့စံညာလေးကကျွန်တော်အောင်ပန်းမြို့ကเนาะဆိုင်းလျံပန်တန်ပို့မယ်ကြီးပို့လေးဖြစ်ပါတယ်เนาะအောင်ပန်းကကိုအောင်ဆန်ဖြိုးအတွက်ပို့မယ်ကြီးပို့လေးကိုကိုဇံမွန်မပို့ခင်မှာဆန်းသက်ပြခြင်းဖြစ်ပါတယ်เนาะပြီးရင်ဒီ audit အတိုင်းပဲဒီမှာလည်းရေးမယ်ပေါ့เนาะ CD E F G A B okay no ပြီးရင်ဒီဘက်မှာလေးရ C ပြီးရင် C D E F G A B C okay no ကင်မရာမမြင်ရလားမမြင်ရလားတော့မသိဘူးเนาะအဲ့တော့ဒီမှာ Do Re Mi Fa So La Ti Do Do Ti Da So Fa Mi Re Do C ကနေဒူစရပေါ့เนาะဒီဘက်ဒူစင်တဲ့လိုပဲ Do Re Mi Fa So La Tido re mi fa so la ti do do re mi fa so la ti do allo beh di phe ma la allo beh do re mi fa so la ti do do ti da so fa mi le do အဲ့တော့ဒီ do re mi fa so la ti do ကိုတကယ်ချင်းတော့ဟာဗောနော်အဘယ်မှာပဲသွားတင်သွားတင်တင်နှန်းဆရာကြီးကတီခိုင်းလေးအာရှိကြပါတယ်เนาะတီးခိုင်းကြပါတယ်အဲ့တော့ကျွန်တော်စံညာတင်တဲ့လူတွေမှာတကယ်ကိုပဲပေါ့မြောက်အောင်ပေါ့เนาะကျွန်တော် stamp note ပေါ့เนาะတကယ် notes ပေါ့เนาะ international notes နဲ့တင်ပေးတော့သူတွေလည်းရှိသလိုကျွန်တော်ဒီမှာ1135နဲ့ပေါ့เนาะရောချအပြင်တင်နှန်းကြီးယူပြီးတော့เนาะအဖြစ်ဖြစ်သလိုအဆင်ပြေသလိုတီးတဲ့သူတွေလည်းရှိတယ်တချို့တင်နှန်းဆရာတွေတောင်မှလေ note ချပြီးရင်မတီးတတ်တာမျိုးရှိသေးတယ်เนาะအဲ့တော့ဟုတ်ပြီအဲ့တော့ဗာပြောချင်တာလဲတင်တန်းတက်တက်ခါကြရင်နည်းနည်း give site ပါเนาะအဲ့တော့ကျွန်တော်ဒီမှာ do re mi fa so la ti do do re mi fa so အဲ့မှာเนาะ key ကိုကျွန်တော်တို့ကဒီမှာ do re mi fa so chord phrase တော့ပေါ့เนาะ do mi so ဆိုပြီးတော့ကျွန်တော်သုံးလုံးပေါင်းလိုက်ရင် key တစ်ခုဖြစ်သွားเนาะ do mi so မိကြ key တစ်ခုပေါ့เนาะ do mi soF မှာထောက်လိုက်တဲ့ Do Mi So F ကြီးဖြစ်သွားတယ် Do Mi So G မှာထောက်ရင် G ကြီးဖြစ်သွားမယ်ပေါ့နော်အဲ့တော့အလွယ်ဆုံး chord frame ပေါ့နော်တချင်းနေတီးလို့ရတယ်ပေါ့နော်ကျွန်တော်ဒီမှာအချမေးစားရေးတော့တချို့ဟို1 minute တီးတဲ့မျိုးလေးပေါ့နော်အလွယ်တကူတီးလို့ရတာကဘယ်လိုမျိုးလဲဆိုတော့ကျွန်တော်ဒီမှာ Do Mi So ဆိုပြီးတော့ကျွန်တော်ဒီမှာအာလက်ညိုးလက်မလက်ညိုးလက်ခလက်လက်တွေ့လက်တန်းမှာကျွန်တော်တို့ကတခွက်ကြော်တီးတယ်ဒီပုံစံလေးတစ်ခုကိုပဲယူရမယ်เนาะဒေါ်ရဲမီဖာဆိုလာတီဒိုဒေါ်တီနာဆိုဖာမီလေဒိုဒိုရဲမီဒိုမီဒိုရဲမီဖာဆိုဒိုမီဆိုအဲ့သုံးခုပဲတည်မယ် C A E ရဲ့ G ကိုပဲတည်မယ်အဲ့ဒါဆိုရင် C G အဲ့လိုပဲမှတ်လိုက်မယ်เนาะဒိုမီဆိုအဲ့ဒီအတိုင်းဒါလေးကို D မှာရွှေ့ရင် D minor E မှာထားရင် E minor F လေ Fmajor g major a minor ပြီးရင်ဒီမှာဒါဒါဒါ g နေနဲ့တက်ရောက်တယ်ပြီးရင်ဒီမှာအဲ့လိုပဲလာမယ်နော်အဲ့တော့ c ကနေထောက်လိုက်မယ် do mi so do
มีโซ่เป็นแค่มาเลยโดมีโซ่มีเท่าไรไม่โดนในโซ่ก่อนเนาะดาวซีซีดีเฟรนด์คุณจะตายเนาะอะไรเนี่ยมาเลยเนาะดียี่ดาวได้ออเดนเดี๋ยวคุณเรียนไหมที่นี่เราเล่าได้เนาะโอเคเนาะแต่ก็จอดดีไหมโดมีโซ่ดาวซีซีดีโดมีโซ่ F มาเท่าไหร่ F กี่G มาเท่าไหร่ G G L ลีแบบเลยมาเลยบ้าง C มาเท่าไหร่ C D L G มาเมจาตรงกู C เมจา F เมจา G เมจา C เมจา F เมจา G เมจาขาดีมูเรทไปไปเย็นเมียเชตุเพเลเชเนไอเดอร์เนาะดาซาวน์ไหนเมียดีกันสิจะโน้ดอมิโซ C มาเท่าไหร่ဒီမှာတော့ရင် F မှာတော့ရင် F ခါတိမှုတွေထွေးပိုင်ရင်လည်းမင်းရဲ့ချစ်သူဖြစ်နေချင်းလဲပေါ်ပေါ်ဆာဆာပြောနေစကားတွေလည်းနဲ့မှုနဲ့နားထောင်ချင်းလဲဒီလိုလေးပဲဖြစ်သွားမှာနော်အဲ့တော့ C D F G C တိုက်မလွယ်ဘူးလားလွယ်လွယ်လေးပဲโดมิโซอะไรต้องกว่าใจนี่เบโดมิโซสุดาลีนี่เหรอเบโดมิโซไก่บลาอยู่เช่นเลยแกเอาไปเนาะมาแค่บูดีมาดาวสิงสีบีสีบีมีดาโดมิโซดาวสิงเอฟมีดาโดมิโซสีบีมีดาโดมิโซพี่ยังจะมาสีไอ้ดอกไม้นามาดีเนียมาเนี่ยได้ดีไม้นาอีเนียมาเนี่ยอีไม้นาเอเนียมาเนี่ยเอไม้นาบ่เนาะไอ้ดอกเมจาต้องคู่ไม้นาต้องคู่ขึ้นต่อมาเนาะสีD ရဲ့ F D ရဲ့ G D ရဲ့ထောက်ရင် major D minor E minor A minor ပေါ့နော် D ရဲ့ E ရဲ့ A ရဲ့နေရာထောက်ရင် D minor E minor A minor အဲ့ဒါနဲ့ကိုတချင်းနေရာစုံသွားပြီအဲ့တော့ကျွန်တော်ဒီမှာ right hand ပေါ့နော်ညာဘက်လက်တစ်ဖက်တည်းနဲ့ပလာလိုက်မယ်အဲ့တော့တချင်းနေကနမူနာပြစရာဒီအပိုင်းမှာဗာတချင်းနေရာပေါက်နေတယ်တချင်းနေရာလည်းစဉ်းစားလို့မရအောင် comment လေးတွေပေးကြည့်ပါဦးတချင်းလေးလေတကယ်ချင်းလို့ကြားရတဲ့ချင်းပါရှိတယ်ဒါလည်း live မဟုတ်တဲ့ခါကျတော့ကျွန်တော်ဗာချင်းနဲ့ရှင်းပြမှာမသိဘူးအဲ့တော့ဟုတ်ပြီဒေါ်မီဆောအဲ့ဒါလေးပဲမှတ်ထားပါနော်ဒေါ်ရေမီဖာဆောဒေါ်ရေမီဖာဆောဒေါ်ရေမီဖာဆောဒေါ်မီဆောဒေါ်ရေမီဖာဆောဒီမဲ့ဒေါ်မီဆောဒီမဲ့အဲ့ဒါရင်တချင်းဆိုလို့ရတဲ့ key ဖြစ်သွားရင်နော်ဘသူမှမလိုပါဘူးနာရဲ့ဘေးပြန်တော့ပါရှိသေးတယ်ပူဇာမုန်တခြင်းပေါ့နော်ခုကြတော့နာလေယူမှုဖြစ်နေပြီဟေးနာဘွားရဲ့အမေရှိငါမနေတော့ခဲဒါဆိုရင်လည်းရမယ်နော်တခြင်းတိုင်းသာတခြင်းအားလုံးဒီဒီညာဘက်တကွက်တဲမှာပဲရှိမယ်နော်တခြင်းအားလုံးအဲ့တော့ကုဇာမုန်စဉ်းစားနေရတခြင်းတွေလည်းစဉ်းစားလို့မရအောင်အဲ့တော့ဘာတခြင်းနေစီမလဲtop 10ซ้อมปอนเนาะจน YouTube มาជីได้มั้ยล่ะ top 10เมียนมาซ้อม MYANF top 10เมียนมาซ้อม2023ไกลขอไล่เลยกว่า top 10เมียนมาซ้อมบาดีทะชิ้นนี้จ้าเองเนี่ยโอเคเนาะดาดา F กันซ้อมไปดีลุนี่วิยาเองจ่อยะล่ะ F G C เนาะดีลุนี่เปียดนาเย็นชีเงาเยกบาไอ้ตะชินเลี้ยจาเย็นเปลี่ยนลาบาคือล่ะถ้าได้ล่วยตัวเลยเนาะถ้าตกแต้มมาพี่ตะเงินจีนเนี่ยผู่พี่สู่ตะเงินจีนอ๋อตะเงินจีนสู่รอดิมาตลุโซรอเย็นจีนมูชีอะไรไอ้กว่าเป็นเนาะ C เย G เย A minor เย่เป็นเนาะเอาล่ะเป็นดิมาตลุโซรอเย็นจีนมูดาลิเป็นลุโซรายินเจมูชีอะไรเอาปิเป็ดตองสิลุโซรายินเจมูชีอะไรดิโลนี้ขึ้นมาเนาะ CG A minor ฟาดิชีดิเลยจีซีจองตันยองเสียงเนี่ยไม่เป็ดเตบู
ဒီကြောင်တန်ရောင်းစဉ်အင်တာနက်သဖြင့်များပြင်ပါရှိသေးတယ်ငါရင်ခွန်ကိုတဲ့စီပေါ့နော်မင်းကြီးနဲ့အောင်မထားနိုင်တဲ့သူအမှားများတွင်ပြန်ပြင်ပေးမဲ့သူစေတနာစကားများနာမှာခါလာအော်ကချင်းကြီးကြောင် ရိုက်ပဲအများကြီးပဲအဲ့တော့ကိုယ်စံမုံပြောချင်တာဘာလို့ပြောချင်တာလဲဆိုတော့နော်ဒေါ်မီဆိုဆိုတာနဲ့မိကြကြီးဒေါ်မီဆိုမီဟိုတကွဲချောလိုက်မိုင်းနာဖြစ်သွားတယ်ပေါ့နော်အဲ့ဒီဟိုသွားဘူးဒီအဖြူရောင်အကွက်ပေါ်မှာပဲနော်ဟောဒီအမဲရောင်အတန်တလုံးမှမပါဘဲနဲ့တခြင်းနေအကုန်တီးလို့ရတယ်ဆိုတဲ့အကြောင်းလေးကိုပြောချင်တာအဲ့တော့တကယ်ချင်းတော့ဘယ်မှာပဲတည်နေတဲ့ဘာလို့မလဲဒေါ်ရေမီဖာဆိ
ကျွန်တော်တို့လက်မကနေစီမာထားရင်စီပြီးလက်မမှာ F ဆိုရင် FB လက်မမှာ G ဆိုရင် G ပြီးအဲ့ဒီပုံစံအခွက်တိုင်းလဲအီးနေဒါ E minor E minor ရောက်ရင် A minor G ရောက်ရင် D minor G ရောက်ရင် G major အဲ့လိုပဲဖြစ်သွားမှာเนาะအဲ့တော့ဒေါ်မီဆိုဆိုမီဒေါ်ဒေါ်လေးမီဖာဆိုဆိုဖာမီနဲ့တော့အဲ့ဒီတော့ဒီတကွက်ကျော်လေးကိုပဲကျင့်နိုင်မှာပေါ့เนาะတကွက်ကျော်ပေါ့နော်ဒေါ်လေးမီဖာဆောဆောဖာမီနဲ့ဒေါ်အဲ့မှာဒေါ်မီဆောကိုပဲနှိမ့်လိုက်မယ် C ရဲ့ F ရဲ့ A G ရဲ့ B ဂျာပေါ့နော် C မေဂျာ F မေဂျာ G မေဂျာ C မေဂျာ F မေဂျာ G မေဂျာโอเคနော် minor 3ခုက D minor E minor A minor D minor E minor A minor အဲ့လိုမှတ်ထားမယ်နော်အဲ့တော့ C မေဂျာ F မေဂျာ G မေဂျာC major F major G major เนาะ C major F major G major ပြန်တီးပြမယ် C major F major G major ပြီး minor ပေါ့เนาะ D minor E minor A minor โอเคเนาะ D minor E minor A minor အဲ့ဒီ6ကွက်ကိုတငယ်ချင်းတို့သိရင်တချင်းတိုင်းတီးလို့ရတယ်เนาะဘာလို့လဲဆိုတော့ကျွန်တော်တို့ဒီမှာကိုဇံမွန်တို့ဒီမြန်မာစကားပြောတော့မြန်မာပြည်မှာအဲ့ဒီ6ခုတီးရင်တီးလို့ရတယ်ပေါ့เนาะဘာချင်းပဲဖြစ်ဖြစ်တီးလို့ရတယ်အင်မတန်မှရိုးရှင်းတယ်အင်မတန်မှလွယ်ကူတယ်ဘယ်တချင်းမှလည်းမခက်ဘူးဒါပေမဲ့အဲ့ဒါကိုပဲကျွန်တော်တို့အဟုတ်ကြီးလုပ်ပြီးတီးနေကြတာပေါ့နော်အဟုတ်ကြီးလုပ်ပြီးတီးနေကြတော့အာတိုင်းပြီဖြစ်ပါလေဗျနော်အဲ့တော့ဘာချင်းမဖြစ်ဖြစ်အဲ့တိုင်းပဲသွားရယ်နော်ဂျင်းဂျင်းရင်ကုန်ပြီတော့မဲမဲဝအာယုံမှညီလဲမဲဝမင်းရဲ့ချီမှညောနေသွားခဲ့အဲ့လိုမျိုးနော်ဘယ်တချင်းပဲဖြစ်ဖြစ်ကိုဇံမွန်ပြတဲ့6ခုသိရင်ရပြီအဲ့6ခုဒီ C major F major G major နောက်ပြီး D minor E minor A minor အဲ့တော့တငယ်ချင်းတို့ရဲ့စမ်းနေရာတွေမှာဟောဤအပေါ်ကအနေအောင်ခလုတ်ကိုထိစီရမလို့ဘူးအောက်ကအဖြူအောင်ပါနေပချင်းအားလုံးပြီးပါတယ်နော်အဲ့တော့တငယ်ချင်းတို့ဒါစီဒီ frame ဒီ C key ရဲ့ frame ဖြစ်ပါနော်ကျွန်တော်ကလည်းတချင်းနမူနာပြမယ်လို့တိုင်းမှာဆိုတော့ပြစရာဘာတချင်းမှစဉ်းစားလို့မတတ်ဘူးနော်အဲ့တော့ဒီဗီဒီယိုဖိုင်ကိုမျှကြည့်ခဲ့ရင်ဒီဗီဒီယိုဖိုင်ရဲ့အောက်မှာ comment လေးတွေရေးပေးလိုက်ပါเนาะကျွန်တော်ဒီမှာဟိုနောက်တစ်ခေါက်နောက်တစ်ပိုင်းညပြတဲ့ခါကျရင်ကျွန်တော်လွှဲတဲ့အပိုင်းလေးတွေနောက်ပြီးပြပေးမယ်ပေါ့เนาะဒီမှာထက်ကြည့်တိုင်းဦးမယ် top 10မြန်မာဆောင်2024မှာမြန်မာပြည်မှာဗာရှင်းနေကောက်လုပ်ထားတာရှိတယ်ဒီသချင်းလေးကြားရင်ပဲဒါတွေပဲရှိတာပဲအဲ့တော့လွယ်လွန်းတဲ့ခါကျတော့ဗာပြလို့ပြမှန်းမသိဘူးโอเคเนาะสมมุติไม่ใช่สิ้นซ้าเสียไม่ใช่เนาะไอ้တော့ဟုတ်ပြီနောက်ပိတ်ဆုံးတစ်ခေါက်ပေါ့เนาะဒီ video file นี่အဆုံးမသက်ခင်မှာတငယ်ချင်းတို့ဒီမှာတငယ်ချင်းတွေ keyboard မှာ audio မှာ media C ရှိတယ်ပေါ့เนาะ media C ကနေစပြီးတော့ C D E F G A B C ဆိုတာရေးလိုက်เนาะအဲ့အပြင် audio တစ်ခုလည်း C D E F G A B C ဆိုပြီးရေးလိုက်ပြီးရင်ဒီ media C ရဲ့ out เนาะတစ်ဆင့်ရောက်တာကိုလည်း C D E F G A B C ပေါ့เ
เนาะเอ้อတော့ဒါပါလဲဆိုတော့ဒိုရေမီဖာဆိုလာဒီโดโดเรลาโซฟาမီเดโดဒါပဲโดเรมีဖာဆိုလာဒီโดโดเรลาโซฟาမီเดโดအဲ့ထဲမှာမှာကောင်းတော့မယ်ဒိုเรมีဖာဆို၅ခုပဲโซฟาမီเดโดတွေ့တယ်โดเรมีဖာဆိုฟาမီเดโดเรมีဖာဆိုฟาမီเดโดเรมีဖာဆိုฟาမီเดโดအဲ့တည်တဲ့၅လုံးထဲမှာโดมีโซအတိုင်းဒါလေးကိုဒီအတိုင်းဒါလေးကိုတက်လိုက်ရင် G minor E minor F G G minor B ပြီးရင် C ပြန်ရောက်သွားတယ်ပြန်လျှော့လိုက်မယ် C D E minor G F E minor E minor C အဲ့ဒါနဲ့ကိုတစ်ချင်းနဲ့စုံသွားပြီနော် Now song na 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 di da di da di da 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 oh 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 တချင်းတိုင်းကဒီထဲမှာပြည့်စုံသွားပြီเนาะဟာဒီ6ခုကိုတငယ်ချင်းတို့ရပြီဆိုရင်တချင်းတွေတီးလို့ရပြီနောက်ပြီးရင်ကျွန်တော်တို့ဒီမြန်မာအခေါ် one man ဆိုတဲ့ဟာတွေလည်းဘယ်ဘက်လက်နဲ့အဲ့6ခုကိုပဲတီးတာเนาะအဲ့တိုင်းနေလိုက်ရင်တချင်းတွေဖြစ်သွားပြီဟုတ်ပြီဒီထဲပူပြီးသိချင်တာရှိရင်မေးပါဗျာเนาะကျွန်တော်ဒီမှာအရန်ကိုလွယ်တဲ့အတွက်ကြောင့်ကျွန်တော်ဘာဆက်ပြောရမှန်းတော့မသိဘူးเนาะအရန်လွယ်နောက်ကျွန်တော်လွယ်လွယ်ကူကူပြလို့ရတာဘာရှိသေးလဲမိန်းကလေးတချင်းလေးရလားယောက်ျားလေးတချင်းလေးရလားကျွန်တော်ဒီမှာတချင်းတွေကြည့်တော့လဲကျွန်တော်ကတချင်းကခေါင်းစင်နေမသိဘူးတကယ်တော့ဘာပဲဆိုဆိုလွယ်နေတဲ့ခါကျတော့ဟောဘာပြောရမှန်းမသိဥပမာ C A minor B minor F C D minor G ပေါ့နော်တောင်ပေါ်မြို့လေးတစ်မြို့မှာမြို့မောင်တွေကဆိုင်တာဒီချိန်နေသွားတော့မင်းနေရဟောင်းအဲနောက်တစ်ပိုက်ဆက်ဆိုလို့မရတော့ copyright ထိသွားလိမ့်မယ်အဲ့လိုပါပဲတချင်းတိုင်းကအဲ့ဒီ6ကော့ပဲရှိရယ်နော်နောက်ဆုံးပိတ်ပြောမယ် C major F major G major နော်အမဲကွက်ကိုထိကြမလို့ C major F major G major major key 3ခု minor key 3ခု D minor E minor A minor အဲ့ဒါလေးကိုတကယ်ချင်းတော့အခုလိုလေးနှိမ့်လိုက်နော်တချင်းများကြီးတီးလို့ရတယ်နော်အဲ့ဒါလေးကိုအဲ့6ခုတကယ်ချင်းတော့နှိမ့်တတ်ပြီနော်major cfg major 3ခုเนาะ d minor e minor a minor major 3ခုတီးတက်နှိပ်လို့ရပြီတချင်းတီးလို့မတိုက်ရင်ကိုယ်စားမို့ comment မှာရေးပေးပါเนาะကျွန်တော်ပြပေးပါမယ်เนาะကျေးဇူးတင်ပါတယ်ဗျဒီနေ့ဒီကျွန်တော်ဒီမှာ October 18ရက်ဖြစ်ပါတယ်เนาะဒါမနေ့ကသတင်းကြွနေပေါ့เนาะဒါဒီနေ့ကိုယ်စားမို့ခဏနေအပြင်သွားရမယ်ဟောဒီစန္ဒီယာလေးကကျွန်တော်ဒီမှာတောင်ကြီးမြို့ကခုနတစ်ခေါက်ပြောထားရယ်ပေါ့เนาะတောင်ကြီးမြို့ကကိုအောင်ဆန်ဖြိုးမာထားတဲ့ကီးဘုတ်လေးပါဗျာနော်ဒါလေးကိုကာကီတင်ဖို့တည်းပြင်ဆင်မယ်ဒီနေ့ကတော့ကာကီဒီ PC ပို့လို့မရသေးဘူးနော်ကျေးဇူးတင်ပါတယ်ဗျမင်္ဂလာရှိတဲ့နေ့လေးပါကျွန်တော်ဇန်မုံပါ